ဒါဒနာဆောင်းရှောက်ရေးအဖွဲ့ကြောင့်ဒါဒနာတော်တန်ရှင်းတည်တဲ့ပွားများနေသည့်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြင်းချမ်းလွတ်မြောက်နိုင်ပင်ရောက်ကြပါစေ1985ခုနှစ်ကိုစားတက်ကြတဲ့1324ခုနှစ်ကိုစားတက်ကြတဲ့1321ရှစ်စက်နာခုနှစ်ဒဇောင်မုံလာစံ14ရက်မင်းပြန်ဆိုရင်တော့လာကွင်းဒီပေါ့ဒဇောင်မုံလာစု14ရက်နေ့မှန်ပါခရစ်နှစ်2021ဒီဇင်ဘာလ10ရက်နေ့ဆိုရစီအားဒကာတော်ဦးအောင်မြူတန်းမှန်ပါဗျာပြောင်းတွေ့ရတာဝမ်းသာပါတယ်မှန်ပါဝမ်းသာပါတယ်ဆိုတော့ဒကာတော်နဲ့ပတ်သက်တဲ့ဒကာတော်ရဲ့ဆရာဒကာတော်ရဲ့မိတ်ဆွေ ဖြစ်တဲ့ဆရာဦးဦးဝင်းနိုင်ဝင်းနိုင်မှန်ပါသူကဦးစင်းတိကျသူ့တော့အနောက်တကားမှုလို့ပဲသိတာမှန်ပါသူအရင်တော့ရေးနေဦးစင်း Facebook မှာယင်းနေတယ်အဲ့လိုပေါ့အဲ့တော့ဆရာဦးဝင်းနိုင်နဲ့ပါအခုတကားတော့ပေးတဲ့ဒီစာအုပ်ကလေးပေါ့မှန်ပါသူလူဖတ်တော့စာပြောင်းမှဖြစ်လာဖြစ်တာပေါ့မှန်ပါဟောတယ်ဒီလိုလာမကောင်းပါအဲ့ဟုတ်ပဲလူမြောက်ရသူပြန်တန်းချင်းအောင်မျိုးတန်းဒီစာအုပ်ကလေးကိုဦးစင်းအမန်နေရတကားတော့လာနေပြီးတယ်ဖတ်တယ်ဖတ်တယ်ဆိုရင်မှာကိုကိုကိုတော့အားမရပါဘူးဦးစင်းကိုစာအုပ်ဒီအလူတွေပေးကြတယ် အချိန်ပေးပြီးဖတ်နိုင်ခြင်းမရှိဘူးမှန်ပါဗျာဒါတော့ညာစဖတ်တယ်ပေါ့မှန်ပါဗျာဘာလို့ဒါကတော့ဦးနိုင်ဝင်းကြီးအာဘုံဘုံပြီးတော့ပြီးခဲ့တော့မှာဘုံဘုံမန်နေကဗမာနေမပြောလဲရတော့ပြောချင်တာအဲ့ဒီကလည်းပြောဝါအောင်မပြောဦးနိုင်ညာဝါအောင်လည်းမပြောရတော့အေးဟုတ်ကဲ့ဆိုကြပြောကြအောင်ဒါနဲ့ဆရာကိုအောင်မျိုးတန်းကြီးနဲ့တော့ပြောချင်တယ်သူအင်တာဗျူးပေးချင်တယ်လို့ဘာကြောင့်လဲဆိုတော့တရ
ဥစဉ်သုံးသက်တာနော်မှန်တော့ပြောမှန်ပါဗျာအဲ့တော့ဘုရားကွင်ဆရာတော်ကတာနာဘာသာအတွက်လှုပ်လှုပ်တဲ့နေရာမှာအတ္တနဲ့ကိုကျူးဖက်လောက်တာမဟုတ်ပေမဲ့ကိုယ့်ရဲ့ပတ်ဝန်းကျင် develop ကိုယ့်ရဲ့ပတ်ဝန်းကျင်တိုးတက်တာကိုယ့်ရဲ့ပတ်ဝန်းကျင်စိတ်အနေမြင့်တာဥစဉ်လူချင်းနဲ့မှန်ပါဗျာဆိုတော့ဒါကြောင့်ဒီဥစ္စာကို interview ဖို့အတွက်အခုလိုရောက်လာတာလေကျေးဇူးတင်တယ်နောက်ပြဒီစာအုပ်ကအများသိအောင်လေတခါတော့ရဲ့ဖုန်းနံပါတ်တွေနောက်ပြဒီခါတော့ထုတ်လုပ်မှုတွေအဲ့ဒါလေးစာလေးနဲ့အများပြန်ဖတ်နိုင်အောင်မှန်ပါဗျာပြည့်စုံတယ်မှန်ပါဗျာနောက်ပြတော့မုဂုတ်ဆရာတော်ဖျားကြီးကိုတိုက်ရိုက်ချင်းကတ်တာမဟုတ်ဘူးတကယ်သွေးဝိုက်ချင်းကတ်တာမှန်ပါဗျာနှစ်ယောက်လုံးပါလေမှန်ပါဗျာအဲ့တော့ဒါဝါကျန်တဲ့ဒီကနေ့မုဂုတ်တရားဟောနေတဲ့ဆရာတော်ရင်းနေမလဲဒါသုံးသက်ဖို့ချင်းကတ်ဖို့လိုအပ်တယ်ဘာမှဗုဒ္ဓဂုဏ်ဆရာတော်မြှောက်ပြီးတဲ့ပုံစံမျိုးမဟုတ်ဘူးနဲ့ဥစဉ်ကတော့ရာဘလီပေါ့ဘဒူဘလိုမြင်မြင်ဗုဒ္ဓတရားတော်ကိုချင်းကတ်တဲ့နေရာမှာဒီလိုချင်းကတ်ပြီးဒီလိုအသိတွေရတာသောတာပန်တရာကအနာဂမ်ဆိုတဲ့စကလုံးတွေတက်ကိုတိတမြလေးကိုချပြတာဒါလွတ်မြောက်ချက်တစ်မျိုးပဲဒါကတော့စကားနဲ့ပြောရင်တော့ဒကာရဲ့ပြန်တန်းခြင်းကိုဥစဉ်ကျင့်တ်ပါလေမှန်ပါဒါကြောင့်တို့ဒီအကြောင်းလေးကိုစတင်ပြီးတော့မြောက်တမျက်နာနဲ့ပြောမယ်အခုသာအကြည့်အောင်ကောက်ပါပြီအဲ့တော့ဒကာကိုအောင်မျိုးတန်းရဲ့အခုလေကရုံကြီးနဲ့ထောင်ရနေတော့မှာလားမှန်ပါဗျာတပည့်တော်ကိုဗစ်ကာလတည်းကကိုယ့်ကိုကရုံရဲ့ပြီးတော့ပဲနေပါလားဗျာအဲ့လိုနေရနေပြီးတော့အခုကရုံနဲ့နေရပူပြီးအဆင်ပြေလို့ဇက်လိုက်ဒီကရုံနဲ့ပဲနေတော့မှာဗျာတသက်လုံးဘယ်အသက်မှာစပြီးကရုံတုံတာလဲ50ပါဗျာဩဥစဉ်ကအသက်35မှာကရုံနဲ့စနေတယ်မှန်ပါဗျာအသက်35မှာတရားသဘောလေးတိဘုံကြီးလေးဝက်ပြန်ထွက်လာတော့ငါကရုံနဲ့ပဲနေတော့မယ်အလို့ရှုတော့လीမှန်ပါအဲ့ဒါနဲ့ပဲတခါတခါကြနည်းနည်းလေးရှည်လာထားလိုက်နဲ့တိကျတာတစ်ခုကတော့အဲ့ကရုံနဲ့ပဲတောင်းရှောင်းနေသွားခဲ့တာအဲ့တော့ကိုအောင်မျိုးတန်းရဲ့အသားအကြီးကညိုတယ်အဲ့တော့ဘယ်အရသားလဲဒ
တော့ရန်ကုန်သားပါပဲဟာဒုက္ခပဲရန်ကုန်သားတလောက်မဲတာမတွေ့ပါဦးဇင်းကအညာသားထင်နေတာမှန်ပါဗျအဖေကတော့နတ်မောက်ကပါပဲဩဟုတ်ပြီဟုတ်ပြီဟုတ်အဲ့တော့မဝေးသားဦးဇင်းကမှန်ပါဗျဖေကနာမည်ဟဦးမြတ်သားပါဗျဦးမြတ်သားဘာလုပ်နေလုပ်ခဲ့ရတာဦးမြတ်သားကျောင်းဆရာပါဗျအရင်တော့အဲ့တူရှင်တွေပဲပြပါတယ်ဗျနတ်မောက်ဘယ်နားနေရအဲ့နတ်မောက်ကန်ကြီးကုန်းရောက်ပါပါဗျနမကညီကိုမမပြအိုးအခုတည်းမတရားသွားပြတာပဲမမပြတပည့်တော်ကြောက်တပည့်တော်ရံပေါ်မှာမွေးရပါဗျအဖေကတော့အဲ့ရအဲ့ရဩအေးပေါ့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 ဟုတ်ပြီဟုတ်ပြီအဲ့တော့မြတ်တန်ကညီကိုနမောက်ကနေမမီးပြီးရံကုန်သူဖြူနဲ့အိမ်တော်ကြာရံကုန်ဖြူနဲ့အိမ်ကြာဒေါ်တန်းတန်းပါဗျာဒေါ်တန်းတန်းမမီးဒေါ်တန်းတန်းကမမပြဖမီးနဲ့ဘယ်တဲ့လောက်မှအိမ်တော်ကြာဒါနဆက်ခွန်တော့မှာကြာပါတယ်ဟုတ်ပြီအဲ့မောင်မဘယ်နှစ်ယောက်ရှိတာတပည့်တော်မှာညီကို3ယောက်ရှိပါတယ်ဗျာအော်ညီကို3ယောက်ပါဗျာညီကို3ယောက်ကစာဖတ်တဲ့အထက်မှာတခါကြီးထောင်ထဲမှာနှစ်ယောက်ပြီးပါမှန်ပါဗျာသုံးသွားပါတယ်ဗျာကောင်းပြီအဲ့တော့ကိုအောင်မျိုးတန်းရဲ့ညီကို3ယောက်လုံးကကြီးရည်လေးဟုတ်လားအမောဗျာဟိုတပည့်တော်ရဲ့ညီကလေးတက်ကပါအေးဟုတ်တယ်လीမမတော်တော်တော်အငယ်ဆုံးကတော့ဆယ်တန်းမှရှိပါသေးတယ်။အော်ဒီမှာတခါလာတွေ့လိုက်မမကောင်းပြီ။အဲ့တော့ကိုယ်မျိုးသားရဲ့ဘဝဖြစ်စဉ်လေးဦးဇင်းပြောပါလား။ဒီစာအုပ်ဖတ်မဲ့လူတွေအတွက်တခါကြီးရဲ့ biography မပါဘူးနဲ့တွေ့တယ်မှာ။မှန်ပါပါဘူး။အေးအဲ့ဒါပါ။ဦးဇင်းရဲ့စာရေးဆရာတွေရဲ့နောက်မှာဒီနားလေးမှာဖြစ်ပြဲ။အဲဒီနောက်ဒီဒီမဲ့နံပါတ်ဖြစ်ပြဲထည့်ကြတာဟုတ်။မမဗျာ။ဟောအမှန်တိုင်းပြောရင်တော့ကိုယ်တမန်ရုပ်ကိုရေးတာလေ။မမဗျာ။ဒါတော့ဦးဇင်းတော့အကြံပေးသွားတော့နော်။မမဗျာ။အဲ့တော့ဒါကြီးပြောပြစာဖတ်ကြည့်နေသူဖတ်ကြည့်အောင်ဒါကြီးပြောပြတာပို့ပြီးတော့ကောင်းတယ်မှန်ပါဗျာတရားတော်တခုကဒါကြီးရဲ့စာရေးဆရာပြတာပါမှန်ပါဗျာစာရီရဲ့သုံးမနှုံးမဦးဇင်းတော့ဆရာကြီးမဟုတ်ပါဘူးမှန်ပါဗျာဦးဇင်းလည်းကိုစာအုပ်ပေါင်းအလုံးပေါင်းအဲစာအုပ်နေတော့ဆက်နေလို့ထုတ်ပဲစာအုပ်ကြီးနေ6ရေးခဲ့ပါတယ်မှန်ပါဗျာဒါတပိုင်းပြောချင်တာမကြွညင်ပါမှန်ပါဗျာစာပြီးစလုံးစံဘုလက်စီတပ်ပုံမမှန်ညင်လေးဘူးမှန်ပါဗျာအဲ့တော့ကိုမျိုးတန်းရဲ့ဘောဘိုင်ဘူဂရာဖီအတူအချင်းလူရင်းနဲ့ပြောပါမှန်ပါဗျာတပည့်တော်ကအဲ1989ကနေ91အထိအဲစစ်တပ်သူမှတက်ရောက်ခဲ့ပါတယ်တနခုမှမွေးရတယ်ပြောအဲ1969ခုနှစ်မှာမွေးဟုတ်ကဲ့ဦးနှစ်နဲ့ငါးနှစ်ငယ်ဟုတ်ပြီမှန်ပါဗျာအဲ့ဒီကနေပြီးတော့မှအဲရဲစစ်တက်ပြီးတော့နောက်ဆုံးတက်မလို့မှတောင်းထမ်းဆောင်ခဲ့ပါတယ်ဗျာအဲထမ်းဆောင်ခဲ့ပြီးတော့2004မှာတပည့်တော်အားလုံးအနာပြပြီးတော့နှစ်ကတပည့်တော်ဒီအထဲကိုရောက်သွားပါတယ်ဗျာအဲရောက်သွားပြီးတော့မှအဲ့ထဲမှာကျွန်တော်တပည့်တော်တို့ဟိုဟိုကံကံဤကျိုးပေါ့ကံကံဤကျိုးနဲ့ဒီပြိဿသမုပ္ပတ်ဆက်ဝိုင်းနဲ့စပြီးရင်းပြီးကျွမ်းဝင်ပြီးတော့မှအဲတပည့်တော်တရားလမ်းကြောင်းကိုရောက်ရှိခဲ့ရပါဗျာအဲအဲ့ဒီအဓိကအဲ့ဒီအဲ့ဒီလိုရောက်ရှိခဲ့တဲ့အကြောင်းလေးကိုတပည့်တော်ပြန်ကြည့်ထားတာပါဗျာဒီစာအုပ်ကဒီထဲမှာဆရာဦးဝင်းနိုင်ရဲ့ biography လို့ပြန်မှန်ပါဗျာဆရာဦးဝင်းနိုင်ထောင်ထဲမှာလုပ်ခဲ့တဲ့အကြောင်းလေးမပြန်မှန်ပါဗျာဟုတ်ပါတယ်ဟာတော့အဲ့လိုပြောကြတာလို့ကိုဝင်းနိုင်နဲ့ကိုဝင်းနိုင်နဲ့တခါတော့ကိုအောင်မျိုးတန်းနဲ့အပတ်စဉ်တူတာအပတ်စဉ်တော့မတူပါဘူးခင်ဗျဒါပေမဲ့တပည့်တော်တို့ကအဲဒီဟိုဟာပေါ့တပည့်တော်ရဲ့ရောက်ခမအနေနဲ့အဲဦးဝင်းနိုင်ရဲ့အဖေမိတွေနဲ့အရင်တော့တက်တက်တဲမှာအတူတူတောင်းထမ်းဆောင်နေပါဘောဟုတ်ပြီနောက်ဦးဝင်းနိုင်ရဲ့အကူနဲ့တပည့်တော်နဲ့ကလည်းတက်တက်တဲမှာတပည့်တော်တို့အလုပ်တွေကိုအောင်ဝင်ဝင်နဲ့ကျူးစားပြီးတော့လုပ်ကန်ခဲ့တဲ့တမန်ကြောင်းတွေရှိခဲ့ပါတယ်ဒါပေမဲ့ဦးဝင်းနိုင်နဲ့တော့တပည့်တော်အပြင်မှာမတွေ့ခဲ့ဘူးပေါ့ဗျာအဲတပည့်တော်တို့အထဲရောက်တော့မှတပည့်တော်တို့တာဝန်ကြတော့တာဝန်ကြတော့တပည့်တော်တို့ဒီခုနကဒီဒီဟိုတက်ဟိုနေရာတစ်ခုထဲမှာကြာတာပါဗျာဟိုဌာနတစ်ခုထဲမှာပဲတာဝန်ထမ်းဆောင်တော့ဒါပေမဲ့ तू ကတနေရာမှာထမ်းဆောင်တယ်တပည့်တော်ကတနေရာမှာထမ်းဆောင်တော့အဲ तू ပဲနေရာမှာကြာတယ်ဆိုရင်တပည့်တော်ဟို तू နဲ့တပည့်တော်နဲ့မဆုံခဲ့ပါဘူးဗျာမဆုံခဲ့ဘူးဒါပေမဲ့အထဲရောက်မှစပြီးဆုံတာပါဗျာဆိုရင်းနဲ့တပည့်တော်ကအဲဒီစာအုပ်လေးဖြစ်ပေါ်လာတာတော့အဲတပည့်တော်ကအဲခုနကဒီကံကံကြီးကျိုးပေါ့တပည့်တော်ကောင်းတာတွေလုပ်ရတဲ့အတိုင်းဘာကြောင့်ဒီလိုမျိုးဒီလိုကြုံရတာလဲဆိုတဲ့ဟာကိုတပည့်တော်မိခိုးနေမိနေနောက်ဆုံးဦးဝင်းနဲ့တွေ့ပြီးတော့မှဒီစာအုပ်လေးဖြစ်လာတာပါဗျာတကယ်ကဲစာရေးဆရာဖြစ်မဲ့ကိုအောင်မျိုးတန်းရဲ့ငယ်ဘဝခံစားချက်ကလေးဟာဦးဇင်းစာမျက်နှာအစဖတ်လိုက်တော့တော်တော်လေးကိုဟာထီရယ်မာလဲဆိုတော့အဖွားနဲ့ဇီးဝယ်သွားတဲ့တကားရဲ့ဘဝမှန်ပါဗျာလူတွေရဲ့တူချင်းအတ္တမှန်ပါဗျာအဖွားရဲ့မာနအတ္တမှန်ပါဗျာအဲ့ဒါလေးတွေကတော်တော်စိတ်ဝင်စားဖို့ကောင်းတယ်မှန်ပါဗျာဒါပေမဲ့ဦးဇင်းကတော့ဖတ်ပြီးလို့ကောင်းတယ်လို့ပြောတာတဲ့
Sevian and Lily, who sees a beer, Sangavian, a young way, so a new lady answer. Oh, I tell you, a pine chaya, Zenon Kaiba, keep your no pin again, eh? Mamma. Keep your no pin, no, a thing near to come on today. Mamma. Debate Lunary, Savia, and Lemakan, I know. Lemakan, Mamma. Who's wrong in the afternoon media, Taviana Biajo, and do my manga mudum, Kimma. Tell her father, Bajam Jura, Lemo. Mamma. Who let me bring me a thing, Machina came. Mamma. A good kid, and never the gentleman gentleman, Mammy Muro. Mammy Muro, I don't know, I'm not Tavanishi. Tavanishi, Nayo, Enough? Ain't on Isabella. Good as he bombs ever. A good as he bombs ever. Oh, Namega, do e women there. Pine look. Do e women a company when I look at it. Oh, hope. Who's there? I look at the coody to coody you or shock me by the egg, not your mapija, Namapilu, Yamu, Mamma. Who are born to long my piece of care to Pito, Mamma. Who's there in Najaro? Probiome. Midnally, meet out the two are a chore. Mamma, who want a little of a pigeon with a beauty of the pomo, what would you like? Mamma, and for more, don't see on me the sura de. And I'll do the palm and lay sura. I devonian and I night the edo. Do the out of their child, your daddy. Mamma, who let you and your name, Umazo, good mother, the Bawa Yeda. Mamma, who then get the anoma, do not get grobby or do. Tis Nalija young, so be a beauty. กูว่าย้ายถ่าละตะกะรอนิเทพี่อ่ะย้ายได้ซะแดดลุ่นไหลตามาครับทีน่ะจะย่าละสมีอ่ะดิอ๋อวารอบลอดนะเสียสบู่สุดอ่ะไอ้อย่างเองกูเส้นอ่ะทิ้งเนี่ยแต่เปียวปี้เลยกูเส้นเปลี่ยนเพชรลุยาบาเลยมามาครับแต่ว่ากูเส้นไม่เพชรมามาครับดูรู้ว่ากูเส้นไม่เตียงตูเตียงเนาะตะกะนั้นน่ะเมียกูว่าจี้กว่าครับกาวเนี่ยแลจี้เนาะกินน่ะพี่อ๋อเมียนั้นกระบาตีตัวอีไม่จี้ตัวโหดากูยี้จากกูอ๋อเมียนั้นที่บาเลยปึกบาเลยจิมาซุกาวมีไอ
ပါဗျာ on တနေ့ပဲခြားတယ်ပေါ့တကောင်နဲ့တည်းမကွာဘူးဟုတ်ပြီအဲဘယ်လိုလဲဟိုတက်ကတူတင်ရင်ဘယ်လိုအိမ်အောင်ကြပြီးကြခဲ့လဲအဲတပည့်တော်ဘာမှတပည့်တော်ကြောင်းပြီးတဲ့အချိန်မှာလူ့ဘုဖြစ်တဲ့အချိန်မှာစတွေ့ကြတော့ဗျာအော် DSC DSC ဒါတော့ဆယ်ရန်အောင်နဲ့ DSC ဖြစ်သွားတာဟုတ်ပါတယ်မှန်ပါဗျာအော်အဲ့တော့ DSC နဲ့ပဲဖွေးရတာပေါ့ဖွေးရမှာဟုတ်ပြီအဲ့တော့ကိုအောင်မျိုးတန်းဘယ်ပတ်စင်ကျွန်တော်အပတ်စဉ်30နှစ်ပါတပည့်တော့တပည့်တော့အပတ်စဉ်30နှစ်ပါအော်ဖိုင်နဲ့30နှစ်ဒီရက်စီ30နှစ်ဒီရက်စီ30အခုဆိုရင်အခုနိုင်ငံတော်အကြီးကြီးတွေဘယ်လိုနေနဲ့ခက်ပြိုင်ဖြစ်မလဲ hot နေတဲ့နိုင်ငံကောင်းတော်နေနဲ့အဲတပည့်တော်အပတ်စဉ်ဆိုတော့အခုစစ်ဥပဒေချုပ်လို့ပါတော့တပည့်တော်ဖြစ်နေပြီပေါ့ဗျာဟုတ်တော့အကြောင်းတရားအမျိုးမျိုးပဲနေမှန်ပါဗျာဘဝရဲ့ပိစပ်ပုံနေမှာမှန်ပါအဲ့ဘောဒီသောက်ကလေးကိုဦးဇင်းမေးတာတဲ့တကားတော့အနှစ်ချုပ်ပြောပါလားမှန်ပါဗျာအဓိကကတော့ဘာလို့ဒီစာအုပ်လေးကဟိုအဓိကဟိုပြောရမယ်ဆိုရင်တော့တပည့်တော်တို့ဒီဘိုးကိုဆရာတော်ကြီးဖခင်ကြီးရဲ့ဆက်ဝိုင်းဒေသနာလေးပေါ့အဓိကတော့တပည့်တော်ကစဝင်ဝင်အဲစပြီးတော့တပည့်တော်ခံစားရတဲ့အချိန်မှာတပည့်တော်အကောင်းဆုံးဘဝမှာနေထိုင်ရတာနဲ့ဘာကြောင့်များဒီလိုစူးတာကြီးကြုံရတယ်လဲဆိုတော့တပည့်တော်နားမလဲဟုတ်တယ်အဲ့တကောင်တကားခဏခဏပြောတာအဲ့နားမလဲခဲ့ဘူးအဲ့တော့နားလေခြင်းတယ်နားလေခြင်းတယ်တပည့်တော်ကဘာကြောင့်ဒီလိုတွေဖြစ်တာလဲဘာကြောင့်တချို့ကျတော့ကိုယ့်ထဲစူးတာစူးအောင်နေခဲ့တယ်ဒါပေမဲ့ဘာမှဖြစ်တာတွေလည်းရှိတယ်ပေါ့နော်အဲ့တော့အဲ့ဒါတွေကိုတပည့်တော်ကဟိုတကယ်ဘာကြောင့်အကြောင်းရင်းကိုသိချင်တာပေါ့အကြောင်းရင်းကိုသိချင်တဲ့အခါမှာတပည့်တော်ကအဲ့ဒီအကြောင်းရင်းကိုသိချင်တဲ့အတွက်ကြောင့်တပည့်တော်ကအဲ့ခဏခဏကအထင်းမှလမ်းရှောင်ရင်းနဲ့အဦးနဲ့စကားပြောနေတယ်အစကားပြောတဲ့အခါမှာစပြီးတော့မေးတော့ तू อ่ะไอ้ဒီဘုဘုဆရာတော်ကြီးရဲ့စကွိုင်းလေးကိုအဲ့ရနေစပြီးရှင်းပြတော့ရှင်းပြပြီးအတိတ်ကအကြောင်းတရားကြောင့်အကျိုးတရားဖြစ်တာပေါ့အကြောင်းတရားတွေကြောင့်အကျိုးတရားတွေဖြစ်ရတယ်ဒီဘဝမှာဘယ်တော့ပဲကောင်းတာလို့တော့အဲကောင်းတာတွေလုပ်ပေမဲ့လည်းပဲအတိတ်အကြောင်းကံတွေပါလာရင်ရှောင်လွှဲလို့မရဘူးဆိုတဲ့ဟာကိုသူကနဲ့ရှင်းပြတယ်ရှင်းပြရင်ရှင်းပြရင်လည်းနောက်ဆုံးအဲတပည့်တော်တို့နောက်ဆုံးဒီစာအုပ်ကနေဒီပရိသတ်မုတ်ဘတ်စကွိုင်းကိုရှင်းပြရင်လည်းနောက်နားလည်ခြင်းစိတ်လည်းပေါက်လာတယ်ဗျာအဲဒီဒီဇက်ဝိုင်းကိုနားလည်ရင်ကံကံအကျိုးလည်းနားလည်ပဲပေါ့နော်ကံကံအကျိုးလည်းနားလည်မယ်ဆိုတော့တပည့်တော်ကံကံအကျိုးကိုနားလည်ဒါပေမဲ့နောက်တစ်ခါနောက်တစ်ဆင့်ကျတော့ဘာထပ်နားလည်ကြင်လာလဲဆိုတော့ကံကံအကျိုးအပြင်ကိုတပည့်တော်တို့ကအဲဒီခုနကအတိတ်အကြောင်းကံတွေကြီးပဲတပည့်တော်တို့မကောင်းတာတွေလုပ်နိုင်ဒီဘုရားမှာမကောင်းတာတွေဆက်ရရင်အဲ့ဒါတွေကမပြီးတော့ဘူးလားပေါ့နော်တပည့်တော်တို့အနေနဲ့အခုဘာတွေကပြန်လုပ်လို့ရလဲဆိုတာလည်းသိချင်လာအဲ့ဒီခါကျတော့ဟိုဥဝင်နိုင်ကသူကကံကံအကျိုးနေမဟုတ်ဘူးအဲ့ဒီဘောမှာဟိုဘုရားဘာသာမှာကံကံအကျိုးကိုယုံကြည်ရမယ်ဒါပေမဲ့ကံကြီးကိုပုံချတဲ့အဲနေထားတဲ့ပုပ္ပိကရာဟိတုကဒိဋ္ဌိပေါ့နော်အဲ့လိုမျိုးမဟုတ်ဘူးဒီဘောမှာလည်းကောင်းတာတွေလုပ်လို့ရတယ်အဲ့တော့ကောင်းတာတွေလုပ်လို့ရတဲ့ကြောင့်ကောင်းတာတွေပြန်ပြီးတော့လုပ်ရင်
ောင်းတဲ့ကုသိုလ်ရှင်တွေပြန်စည်းလာနိုင်တယ်ဆိုတဲ့အနေအထားနဲ့တပည့်တော်ကိုခုနကဒီဆဝိုင်းကိုတင် जा ပေးတယ်တင် जा ပေးရင်ပြင်ရရင်နောက်ဆုံးကျတော့တကယ်တော့တယောက်တည်းကိုတင် जा အဲတပည့်တော်မေးတာပါတပည့်တော်ကအဲ့ဆဝိုင်းကိုတပည့်တော်တည်ချင်လို့မေးတာမေးရင်မေးရရင်နောက်ပိုင်းကျတော့ဒီဆဝိုင်းကိုနားလေချင်လာတယ်နားလေချင်လာတော့သူကအဲ့ဆဝိုင်းကြီးတစ်ခုလုံးကိုရှင်းပြရင်နောက်ဆုံးတရားလမ်းကြောင်းကိုရောက်သွားပါတယ်ကောင်းတာဟုတ်ကတော့ဦးစင်းကတော့ဒါကြီးကိုအကျင့်မယ်ဒီသားကိုလိုချင်ဘယ်ကိုဖုံးချက်မှာအမေမပြအဲတပည့်တော်အဲအဲအဲ့ထဲမှာလည်းတပည့်တော်ရေးထားပါလေဗျာအဲ့မှာစာအုပ်တိုက်ဖုန်းနံပါတ်ရှိပါလားဗျာစာအုပ်တိုက်မှာလည်းတော့ပဲဖတ်ပြမှာမှန်ပါဗျာဦးဝင်းမြင့် Color Offset အောင်မြူတန်လို့မျိုးပြန်တန်းစာအုပ်တတာကိုပြည်စုံနေလင်းတော့ဝိုင်းတစဲအောင်စာပြီးအောင်မအောင်တယ်ဒီမှာတော့လိပ်စာအနေနဲ့ပြန်မှာမတွေ့ဘူးနော်ဒီမှာလို့မျိုးပြန်တန်းရင်ထုတ်ဝေပြီးကြည့်ရင်2023ဒီဇင်ဘာအဲ့တော့ဘယ်ဖုန်းနံပါတ်ကိုမှာပြီးတော့ဆက်လို့ရမှာလဲ01139 01539ကိုဆက်ပြီးတော့မှန်ရပါတယ်ဟုတ်တပည့်တော်အဲ့ခဏဒီ Facebook မှာလည်းကြော်ကြားထားပါတယ်နောက်ပြီးတော့တပည့်တော် Messenger နဲ့အဲခဏကဒီလိပ်စာပြီးတယ်ဆိုတော့တပည့်တော်ပို့ပြီးပါတယ်ဟုတ်တယ်တယ်လီနဲ့ပဲပို့ပြီးပါတယ်ဖုန်းနံပါတ်ကဘလား01139 01539ပါဟုတ်ကဲ့ဒယ်လီနဲ့အရောက်ပို့လိုက်တာအရောက်ပို့ပြီးပါတယ်ဟုတ်ကဲ့လန်သစ်စာအုပ်တိုက်ကမှားမှာဟုတ်ကဲ့လန်သစ်စာအုပ်တိုက်ကမှန်လဲရတယ်တပည့်တော်စီကိုတန်းမှန်လဲရပါတယ်အော်ဟေးမုံမုံသိကြတာတော့စာအုပ်တိုက်ဆိုတာဟိုလက်ကျန်ရှိမှပဲရမှာတယ်မှန်ပါမှန်ပါဟိုအမှန်တိုင်းမင်းတို့တခါကြီးစီမှားတာအကောင်းဆုံးမှန်ပါဗျာဒါလန်သစ်စာအုပ်တိုက်ကတော့အဲဒါအမှန်နီးဝေးပါနော်မှန်ပါဗျာနီးဝေးပတ်ပရှင်ပတ်ပလစ်ရှင်ပါနာကောင်းပြီအဲဒါတော့ဟိုအဲ့တော့အဲကိုအောင်မျိုးတန်းရဲ့ဖုန်းနံပါတ်လားခုနထုတ်ဝေသူရဲ့ဖုန်းနံပါတ်လားအဲတပည့်တော်ဖုန်းနံပါတ်โอเคပြန်ပြောပါဦး01139 01539ပါဗျာ။ကောင်းပါပြီ။တနိုင်ငံလုံးမှာကြီးစုနေတဲ့ဓမ္မမိတ်ဆွေတွေကောမကုတ်ဆရာတို့ဖြာကြီးရဲ့တရားတွေကိုချင်းကပ်နေတဲ့လူတွေနဲ့တော့ဒီစာအုပ်ကဖတ်သင့်တယ်လို့ထင်ပါတယ်။ဒါပြီးတရားပြဆရာတွေအနေနဲ့ဆောင်ရွက်ချက်များသည့်တန်တရာလွတ်မြောက်ရေးသားမကပါသာသာသနာနှင့်လူမျိုးမရွေးစောင်းရှောက်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဘုရားကွင်သာနာစောင်းရှောက်ရေးအဖွဲ့ရွေးချက်နှင့်တန်တိတ်ချာများတင့်ငញ្ញန်းဟုအခြေခံ၍အမျိုးဘာသာသာနာတည်ထောင်ရေးအတွက်ကြိုးစားဆောင်ရွက်နေ2မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တုတ်တက်စီပင်အောင်ဆောင်ရွက်နေ3အမျိုးဘာသာသာနာတော်ခုရုံးလို့၏မိမိကောင်းစားရေးအတွက်စော်ကားနှောက်ရက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်၄မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ